နယူးယောက်မှာကူးစက်ပြန့်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ဟာတရုတ်မှဓာတ်ရိုက်လာတာမျိုးမဟုတ်ဘဲဥရောပမှအမေရိကန်ကိုရောက်လာတဲ့ကူးစက်ခံရသူတွေထံမှလာတာဖြစ်တယ်လို့လေးလာချက်အသစ်တစ်ခုကဆိုပါတယ်။နယူးယောက်မြို့ရှိကိုရိုနာဗိုင်းရပ်စ်လူနာ84ဦးထံကနေရယူခဲ့တဲ့မျိုးဗီဇနမူနာတွေကိုလေးလာဆန်းစစ်ရမှတရုတ်ကဓာတ်ရိုက်လာတယ်ဆိုတဲ့အထောက်အထားကိုအကန့်အသတ်တွေနဲ့သာတွေ့ရတယ်လို့နယူးယောက်မြို့မောင်စီနိုင်ရှိအိုင်ကန်စေးကျောင်းရဲ့သူတေတီတွေကပြောကြားခဲ့ပါတယ်။ကူးစက်မှုဖြစ်စဉ်အများစုမှကူးစက်မှုအရင်အမြင်ဟာအမေရိကန်နဲ့ဥရောပတို့မှခြေရာခံလို့မရတဲ့ကူးစက်မှုဖြစ်နေခဲ့တယ်လို့အဲ့ဒီလေးလာချက်မှဖော်ပြထားပါတယ်။အဲ့ဒီလေးလာချက်ကိုလွန်ခဲ့တဲ့သတင်းပတ်ကသိပ္ပံမဂ္ဂဇင်းမှဖော်ပြခဲ့တယ်လို့သိရပါတယ်။စတင်ကူးစက်မှုဖြစ်စဉ်အများစုဟာဥရောပနဲ့အမေရိကန်တို့မှမြစ်ဖြားခံပုံရတယ်ဆိုတာထင်ရှားတယ်လို့လေးလာချက်မှဆက်လက်ဖော်ပြထားပါတယ်။ကူးစက်မှုဖြစ်စဉ်အများစုဟာအီတလီ၊ဖင်လန်၊စပိန်၊ပြင်သစ်နဲ့တခြားဥရောပနိုင်ငံတွေကနေစတင်ခဲပုံရတဲ့ဆိုပေမဲ့အရက်ထဲမှာအချင်းချင်းကူးစက်မှုဟာလူအတိုင်းအပိုင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုအချိန်ဆော်ပြီးကူးစက်မှုဖြစ်စေခဲပုံရတယ်လို့သုတေသီတွေကပြောကြားခဲ့ပါတယ်။အခုလေလာချက်ဟာမောင်စီနိုင်ကျန်းမာရေးစနစ်နဲ့စောင့်ရှောက်ပေးနေတဲ့လူနာရီထံကရယူထားတဲ့ဗိုင်းရပ်စ်မျိုးဗီဇတွေကိုလေးလာဆန်းစစ်မှုအပေါ်မှာအခြေခံထားတာဖြစ်တယ်လို့ဆိုပါတယ်။ဖေဖော်ဝါရီ29ရက်ကနေမလ18ရက်အတွင်းလူနာရီကိုလေးလာခဲ့တာဖြစ်ပါတယ်။ဗိုင်းရပ်စ်ဟာလူတဦးမှတဦးကိုကူးစက်တဲ့အခါအဲ့ဒီဗိုင်းရပ်စ်ရဲ့မျိုးဗီဇကွင်းဆက်မှာတိတ်ငယ်တဲ့ဗီဇပြောင်းလဲမှုကိုစစ်ဆေးခြင်းအဖြစ်ကမ္ဘာတစ်ဝန်းမှာဗိုင်းရပ်စ်ဘယ်လိုပြန့်နှံ့တယ်လဲဆိုတာကိုသိပ္ပံပညာရှင်တွေကအကြမ်းဖျင်းဆက်ဆက်လို့ရနိုင်တယ်လို့သိရပါတယ်။